စားတစ်စီဂျိုဟာဘလို့ဖြစ်တာလဲဆိုရင်စီဂျိုဖြစ်လာတယ်ဆိုတာကိုခန္ဓာထဲမှာတခြားဓာတ်တွေများလာလို့ပါကျမတို့နေ့စဉ်စားလိုက်တဲ့အစာအာဟာရတွေထမင်းတွေအသားတွေငါးတွေအားလုံးဟာနောက်ဆုံးမှာတခြားဓာတ်အနေနဲ့ပြောင်းလဲသွားပါတယ်ဒီတခြားဓာတ်တွေကိုခန္ဓာထဲမှာထိန်းသိမ်းဖို့အတွက်အင်ဆူလင်းဆိုတဲ့ဟော်မုန်းတစ်မျိုးကိုခန္ဓာထဲကထွက်ပါတယ်ဘယ်နေရာထွက်တာလဲဆိုရင်ကျမတို့ဗိုက်ထဲမှာ pancreas လို့ခေါ်တဲ့မုတ်ချိုအိတ်လို့ခေါ်တဲ့ pancreas ကနေ insulin ကိုအမြဲတမ်းထုတ်ပေးပါတယ်အမျိုးအစားတစ်ကလေးစီဂျူမှာဘာဖြစ်လာတာလဲဆိုရင်ကိုခန္ဓာထဲမှာရှိတဲ့ pancreas ကိုကိုခန္ဓာရဲ့ကိုခံစွမ်းအားကပြန်လဲတိုက်ခိုက်တဲ့ antibody လို့ခေါ်တဲ့ပစ္စည်းတွေထွက်လာပါတယ်အဲ့လို pancreas ကိုတိုက်ခိုက်ခံရတဲ့အတွက် insulin မထုတ်နိုင်တော့ဘူး insulin မရှိတော့ဒီကလေးဟာသူ့စားလိုက်တဲ့သူ့ကိုယ်ထဲရောက်လာတဲ့တခြားဓာတ်တွေကိုမဖယ်ထုတ်နိုင်တဲ့အတွက်ကိုယ်ခန္ဓာထဲမှာတခြားဓာတ်တွေများလာတယ်ဆိုတာမျိုးဖြစ်လာပါတယ်အဲ့တော့တချို့ကလေးတွေမှာဒီလို pancreas ကကိုယ်ခံစွမ်းအားကစပြီးအဖျက်ခံရပြီးမကြခင်မှာစီးကျူရဲ့လက္ခဏာတွေပြလာပါတယ်တချို့ကလေးတွေမှာအချိန်အကာလအတော်ကြာတဲ့အချိန်မှာလက္ခဏာတွေပြလာပါC-FUM, caring for well-being.